ယ်လိန်အကျန်းဖက်မှုကာကွယ်ရေးအတွက်ပညာပေးဟောပြောပွဲတစ်ခုကိုမတ်လ25ရက်နေ့ကရန်ကုန်မြို့မဟာဗန္ဓုလပန်းချံမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီဟောပြောပွဲမှာတော့စာရေးဆရာမတန်းမြင့်အောင်လူတော်အမတ်နေဘုံလတ်ကာတွန်းဆရာမောင်မောင်ဖောင်တိန်တို့အပါအဝင်တခြားပညာရှင်တွေကဥဆောင်ဟောပြောခဲ့ပြီးပန်းရလန်သေးဂီတအဖွဲ့ကဖျော်ဖြေမှုတွေနဲ့တင်ဆက်ပေးခဲ့ပါတယ်။ရန်ကုန်တိုင်းလူတော်အမတ်ဦးနေဘုံလတ်ကတော့ကလေးတငယ်လိန်အကျန်းဖက်မှုတွေကိုလေ့လာရင်တချို့အမှုတွေမှာမိသားစုဝင်အချင်းချင်းကျူးလွန်တာပါနေတာဖြစ်ပြီးဒီအမှုတွေဟာလူသားတယောက်အတွက်ဖြစ်တင်ဘူးလို့ပြောဆိုခဲ့တယ်လို့ကျူးလွန်သူတွေရဲ့စာရိတ္တကိုလည်းမေးခွန်းထုတ်ခဲ့ပါတယ်ဒီလူသူတယောက်ချင်းတွေအကျင့်စာရိတ္တအပိုင်းပေါ့နော်အကျင့်စာရိတ္တအပိုင်းတော့ပြီးရဲ့အခါမှာအဲ့ဒါလည်းအရေးကြီးတယ်ပေါ့ကျွန်တော်တို့တွေကအကျင့်စာရိတ္တကောင်းတဲ့သူတွေဖြစ်ဖို့ပေါ့နော်သူကအခုကကျွန်တော်ပြောတာဒီအရွယ်မရောက်တဲ့ခလေးနေနောက်ပြီးတော့ကျွန်တော်တို့ကြားနေရတာမြင်နေရတာဆိုရင်ဒါကိုယ့်ရဲ့မိသားစုဝင်အချင်းချင်းတွေပေါ့ဒါမျိုးတွေတောင်ဖြစ်တယ်ဆိုတော့ဖြစ်တယ်ဆိုတဲ့ကိစ္စကတော့တော်တော်လေးကလူမဆန်တဲ့ကိစ္စအောင်လူသားတယောက်အနေနဲ့ဒါဘလို့မှမဖြစ်သင့်ဖြစ်ရတဲ့ဟာကိုကျူးလွန်ကြရတယ်။အဲ့တော့လူတွေရဲ့အကျင့်စရိတ္တပိုင်းအဲ့လောက်တော့မှကျွန်တော်တို့ရုပ်ရော်နေပြီလားပေါ့နော်။ဒါကျွန်တော်တို့မေးခွန်းထုတ်ဖို့လိုတယ်။ကလေးတငယ်လိန်အကျန်းဖက်မှုတွေရော့ချနိုင်ဖို့အားလုံးမှတာဝန်ရှိသလိုစနစ်ကျတဲ့ဥပဒေတွေလည်းလိုအပ်နေတယ်လို့ဆိုလာသူကတော့စွတ်စွတ်လိုက်ပါ။လိန်အကျန်းဖက်နဲ့ပတ်သက်ပြီးတော့ကျမတို့နိုင်ငံမှာဥပဒေလည်းရှိပါတယ်။တို့ပေမဲ့ကျမတို့ကဥပဒေနဲ့ပတ်သက်ရင်ကျမတို့တွေနားမလည်ဘူးမတကြွဘူး။အဲ့ဒီဘက်ကိုကျမတို့တွေမသွားဘူး။စီးပွားရေးချွတ်ချုံချနေတဲ့အတွက်မိဘတွေကလည်းသားသမီးတွေကိုမကြည့်နိုင်ဘူး။ဘယ်လိုမျိုးတွေကာကွယ်ရမလဲ။ဘယ်လိုတွေပညာပေးရမလဲ။ဘယ်လိုတွေစောင့်ရှောက်ရမလဲဆိုတဲ့ awareness ကိုသူတွေမသိဘူး။မသိတဲ့အတွက်ကြောင့်မလို့ကျမတို့တွေကလေးတငယ်တွေမှာအများဆုံးထိခိုက်နေတာမျိုးတွေရှိနေတယ်။အဲ့လိုထိခိုက်နေတာမျိုးတွေရှိနေတယ်ဆိုတဲ့နေရာမှာဥပဒေနဲ့အလံဝေးလွန်းနေတဲ့နေရာတွေအာနောက်တစ်ခုကကြတော့ကျမတို့ဒါတရားဥပဒေစိုးမိုးမှုတွေအလံဝေးနေတဲ့နေရာတွေမှာပုံပြီးအဖြစ်များတာတွေ့တယ်။အဲ့နေရာတွေဒေတာထေရီကိုကျမတို့ဥဆောင်ကော်မတီ SCSA ဥဆောင်ကော်မတီကနေပြီးတော့ပညာပေးမယ်ကာကွယ်ရေးတွေအတွက်ပညာပေးပါမယ်